လူသားတွေဟာပတ်ဝန်းကျင်ရိုက်ခတ်မှုတွေကိုယ်ရေးကိုယ်တာအဆင်ပြေမှုတွေလုပ်ငန်းခွင်ရဲ့ဖိအားတွေကြောင့်အလိုလိုနေရမပြောမရှင်းတာမျိုးတွေစိတ်တွေလေးလံထိုင်မဲ့ပြီးတော့စိတ်တက်ကြတာမျိုးတွေကိုကြုံရတတ်ပါတယ်။ဒီတော့ယတီကစိတ်ညစ်စရာတွေကနေစိတ်ကြယောဂမဖြစ်အောင်လို့မိမိကိုယ်ကိုမိမိကာကွယ်နိုင်မဲ့နည်းလမ်း၅ခုကိုပြပြပေးသွားမှာပဲဖြစ်ပါတယ်။နံပါတ်၁နေကျင်ခံလုပ်ပါလေ့ကျင့်ခန်းလုပ်တာဟာရုပ်ပိုင်းအတွက်ကောစိတ်ပိုင်းဆိုင်ရာအတွက်ပါများစွာအကျိုးရှိစေမှာပဲဖြစ်ပါတယ်။ကိုယ်ကရလေ့ကျင့်ခန်းနေအောင်အုံနှုတ်လုပ်ဆက်ချက်ကိုမြင့်တင်ပြီးတော့စိတ်ဖြစ်စေမှုလည်းလျှော့ချပေးနိုင်ပါတယ်။နောက်ပြီးကိုယ်ကရလေ့ကျင့်ခန်းကိုပြပြထက်ထက်လှုပ်လှောက်ထပ်စားလို့ရှိရင်ကိုယ်တက်နိုင်တဲ့လောက်ပို့ပေါ်ပွားလုပ်တာကပိုပြီးသင့်လျော်ပါတယ်။နံပါတ်၂အာဟာရပြည့်ဝအောင်စားပါ။စိတ်ညစ်စရာတွေများလာပြီးဆိုရင်အစာစားချင်စိတ်ကလည်းယုံနှင်းလာနိုင်စေပါတယ်။အစာမစားတာဟာဝေဒနာတွေကိုပိုဆိုးနိုင်စေပြီးတော့ရုပ်ပိုင်းဆိုင်ရာကျန်းမာရေးအခြေအနေကိုပါရင်ဆိုင်ရနိုင်ပါတယ်။အစာအသောက်ကိုဖိုးဖွေးရနဲ့အာဟာရပြည့်ဝစားပြအောင်ကြိုးစားကြည့်ပါ။အာဟာရပြည့်ဝမှုကရုပ်ပိုင်းကစိတ်ပိုင်းဆိုင်ရာကျန်းမာရေးအခြေအနေအားလုံးကိုမြင့်တင်ပေးနိုင်မှာဖြစ်ပါတယ်။နံပါတ်၃အေးဝါအိပ်ပါစိတ်ညစ်စရာတွေများလာပြီးဆိုရင်အေးရခလေအေးရခလေဆိုပြီးဆိုရင်စိတ်တက်ကြလေဖြစ်နိုင်တာကြောင့်ညဘက်တွေမှာအေးဝဝအိပ်ဆက်ပြအောင်လို့ကြိုးစားကြည့်ရပါမယ်။နံပါတ်၄သစ္စာနဲ့စမ်းလို့ကြည့်ပါစိတ်ညစ်စရာတွေများလာပြီးဆိုရင်ကိုယ်ပုံမှန်လုပ်နေကြအလေးထားတွေဝါဒနာတွေကရိုးရိုးပြင်းစရာကောင်းနေတတ်ပါတယ်ဒါကြောင့်ကိုယ်အရင်ကမလုပ်ဖြစ်ခဲ့တဲ့အသစ်စမ်းဝါဒနာတွေပညာရည်တွေကိုအထူးခြားစမ်းသပ်လေ့လာသင့်ပါတယ်နံပါတ်၅အယက်မွေးစေဝါအောင်ရှောင်ကျင်ပါလူတော်များဟာစိတ်တက်ကြလာပြီးစိတ်ညစ်စရာတွေများလာပြီးဆိုရင်အယက်သို့မဟုတ်မွေးစေဝါတစ်ခုခုနဲ့ဖြည့်ပြောင်းတတ်ကြပါတယ်တကယ်တော့အယက်မွေးစေဝါတွေဟာစိတ်ကြယောဂဖြစ်ဖို့ပိုပြီးအားပေးရာကြောင်းရှောင်ကျင်ဖို့တော့လိုအပ်ပါမယ်ဒီနေ့မှာတော့စိတ်ညစ်စရာတွေကနေစိတ်ကြယောဂမဖြစ်အောင်လို့မိမိကိုယ်ကိုမိမိကာကွယ်နိုင်မယ့်အချက်၅ချက်ကိုပြပြပေးသွားတာပဲဖြစ်ပါတယ်။နောက်တစ်ပတ်တွင်မှလည်းဘယ်လိုကျန်းမာရေးဆိုင်ရာအကြောင်းအရာတွေကိုတိစပ်ပေးမယ်ဆိုတာကိုစောင့်မျှော်ကြည့်ရှုပေးကြပါဦးရှင်။အားလုံးပဲတတ။